တတော်ကောင်းပါရှင်မင်းနန်းကကုလတိုက်ခန်းဝယ်ယူရမှာတဲ့အမိပောက်ဝယ်လို့ရတာနဲ့အမိပောက်ဝယ်လို့မရတာကွာချမ်းမှုကြီးမားပါလားခင်ဗျာတဲ့ကျေးဇူးပြုပြီးအချိန်ရရင်ဖြေချပေးပါတဲ့ဒီမေကုန်းလေးကိုကျွန်တော်တို့ရဲ့ဥပဒေချမ်းပြီးအဖွဲ့မှဒီလိုလေးဖြေထားပါတယ်ခင်ဗျာစီပင်အိုးရဲ့မိဘမှာဆောက်လုပ်တဲ့ကွန်ဒိုအဆောက်အဦးဆိုအမိပောက်ပေးပါတယ်ပုံလေးကားပိုင်မိဘမှာဆောက်လုပ်ရင်တော့ကွန်ဒိုအဆောက်အုံအစစ်မှန်ဖြစ်မှသာလျင်တနည်းကွန်ဒိုအင်္ဂါရပ်တွေနဲ့ညီမှသာလျင်ပန်းရှင်အမိပောက်လျှောက်လို့ရတဲ့ကွန်ဒိုအခန်းရပါတယ်ဒီမိကုန်းလေးကအတိုင်းအမိပေါက်ရတဲ့ကွန်ဒိုအခန်းနဲ့မရတာဘာကြီးမားတဲ့ကွာခြားချက်လဲဆိုရင်ဘန်းမှာပုံနှံခြင်းတွဲပြောင်းရောင်းချပေးခန်းအမွေဆက်ခံခြင်းဆက်ရမှာအမိပေါက်ရတဲ့ကွန်ဒိုအခန်းအဆိုရင်တရားဝင်ပြုလုပ်နိုင်မှာပဲဖြစ်ပါတယ်ဒီအပြင်အဲ့လိုအဆောက်အုံမျိုးကမြေအားစုပေါင်းပိုင်ဖြစ်မပုံတင်ပြီးဖြစ်တာကြောင့်အချိုးကျပိုင်ဆိုင်ခွင့်ရှိမှာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အခုလိုအချင်းမင်းနဲ့ပတ်သက်ပြီးသိရှိလိုတာရှိပါကကွန်မန့်တွေမေးမြန်းသွားနိုင်ပါတယ်အချင်းမင်းဥပဒေရေးရဝန်ဆောင်မှုကိုလိုချင်ပါကလည်းအောက်ပါဖုန်းနံပါတ်ကိုဆက်သွယ်နိုင်ပါတယ်ခင်ဗျ imyanmarhouse.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်